ါလိုက်ကြပါလို့ပါအတက်စရာဆိုရပါလူကြားတယ်ပါဘယ်လိုလဲနေမလဲအစင်ပြလာမယ်57မှာအစင်မျိုးလာကြည့်ပြပါနော်ကျွန်တော်ရှိမှမဝါဘူးကိုဟုတ်ကဲ့ရေပြာ87ပါ87ပါခင်ဗျ87ပါပါမြဆုံးမဆွဲကမြဒီတိုင်းလေးပဲတွင်လာတာဆုံးမရဘူးရေမရဘူးအသက်စီမရဘူးရေအစင်ပြေလာကြည့်လို့နိုင်စစ်ပါနောက်တမတ်တက်ဝါပါမြလက်စစ်ပါဟုတ်ကဲ့ခင်ဗျာကျွန်တော်လည်းလူရဲများနေလို့အစင်ပြေတဲ့နေရာလွတ်ပေးတာပါပါတရေချောင်းနေပြီခင်ဗျဗန်းကလေးမှာတရေချောင်းနေပါပြီအမောကိုရေဝါးနဲ့ကျွန်တော်ဒီမှာလူတွေအများကြီးပဲကိုဟိုလူကတိုက်ဒီလူကတိုက်နေဆိုတော့
န်းများတော့စာပင်ထိုးရလဲမလုံးမလတ်တွေဖြစ်နေကြတယ်ဟုတ်ကဲ့ကိုရဲမင်းထွန်းကျေးဇူးပါဗျ17မှာ17မှာမြဟုတ်ကဲ့ကိုရောကလေးဇက်ကီကျေးဇူးပါဗျနောက်တစ်မှတ်တက်တက်ပါပါတယ်27မှာစာပင်တည်ပါပါတယ်ဗျ72ပါမြ27မှာတရားစာပင်နဲ့လေဗျာတိုင်ပတ်နေပြီဗျဟုတ်7ဖြစ်သွားပါပြီပွိုင်း7မှာပွိုင်း7မှာပွိုင်း7ဖြစ်သွားပါပြီနောက်ဆုံးဂိမ်းဆက်ပါတရား7ပွိုင်းပါ7ပွိုင်ပါထိုးရတော့မုံမုံချင်းတော့လိုရိုက်တာပုတ်တာပုတ်တာအဲ့လိုပုတ်တာဟုတ်ကဲ့ခင်ဗျတန်ရတော့ချင်းလုံးပုတ်တာကိုလက်လွတ်ကြပါလို့ဒီဘက်ကိုစာပင်ပေးလိုက်ပါတယ်ခင်ဗျာဒါကတော့တိုင်တခုံးမှာပဲတိုင်တခုံးမှာပဲတိုင်တခုံးမှာပဲမငင်းပါဘူးတိုင်စိတ်တိုင်းကြပါပဲဟုတ်ကဲ့ကိုယ်တွက်လာမည်တရေဗျ။ဟုတ်တရေတို့ပြီးသွားပါပြီညာ။